အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီအလိမ်မီဒီတွေကဗောနော်အလိမ်မီဒီတွေကဒီထရန်စစ်စတာလေးကိုအသုံးပြုပြီးတော့အင်ဗာတာပြုလုပ်နည်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအလိမ်မီဒီတွေမှာလည်းဒီထရန်စစ်စတာပါတယ်ဗောနော်နောက်ပြီးဒီလိုဒီချုပ်တွေမှာဗောနော်မီးချောင်းတွေမှာသုံးတယ်ချုပ်တွေမှာလည်းဒီထရန်စစ်စတာနှလုံးပါတယ်ဗောနော်အဲ့နှလုံးကိုယူပြီးတော့ဒီအင်ဗာတာအသေးပြုလုပ်နည်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတဲ့ဆိုရင်ဆုံးဒီ like ပါကြည့်ရှုပေးကြပါကျွန်တော်ရဲ့ဗီဒီယိုလေးတွေအစ်စ်တင်တိုင်းသိရအောင်လေသိရအောင် channel လေးကို subscribe လုပ်ပေးကြကြပါเนาะဒါဆိုကျွန်တော်စီစဉ်လေးကိုဆက်လိုက်အောင်เนาะဒီမှာဒါက20တွဲ220ပို့ဒီကောင်က5 watt ပေါ့เนาะ5 watt transformer အသေးတစ်လုံးလိုမယ်ပြီးရင်ဒီခုနကဒီ13003 transistor နှလုံးလိုမယ်ပြီးရင်ဒီ480 ohm resistor နှလုံးလိုမယ်ပေါ့เนาะဒါဆိုရင်ကျွန်တော်စပြီးတော့ circuit ကိုဆက်မယ်ပေါ့เนาะအဲ့တော့ဒီ transistor မှာဆိုလို့ရှိရင်ပင်3ချောင်းပါဝင်တယ်ပေါ့เนาะပထမပင်ကဒါ phase ပင်ပါဒုတိယပင်က collector ပင်တတိယပင်က emitter ပင်ပေါ့เนาะအဲ့တော့ phase collector emitterဖေးကောလာတာအမီတာပေါ့နော်အဲ့လိုရမယ်အဲ့တော့ဒီရက်စစ်တာနှလုံးကိုဒီဖေးပင်ရဲ့ကောလာတာပင်ရဲ့ဆက်မယ်ကောလာတာပင်ရဲ့ဖေးပင်ရဲ့ပေါ့နော်အဲ့လိုခွာဆက်မယ်ဟမ်ဖေးပင်ရဲ့ကောလာတာပင်ရဲ့ရင်ဆက်မယ်ဖေးပင်ရဲ့ကောလာတာပင်ပြီးရင်ဒီမှာဖေးပင်ရဲ့ကောလာတာပင်ရဆက်မယ်ဒီလိုပေါ့နော်ဒီမှာဖေးရဲ့ကောလာတာရဲ့ဖေးရဲ့ကောလာတာအဲ့ဒါဆက်ပြီးရင်ဒီမှာနောက်ဆုံးပင်နှစ်ခုအမီတာနှစ်ခုကိုဆက်မယ်အရင်ကိုလွယ်ပါတယ်မာအမီတာပင်ရဲ့အမီတာပင်ရဲ့အဲ့ဒါပြီးရင်ဒီကောလာတာနဲ့ဒီကောလာတာနဲ့ဗောနော်ထရန်စစ်တာပထမကောလာတာနဲ့ဒုတိယကောလာတာနဲ့ဒီမှာဒီအနက်ကျိုးနှစ်ချောင်းကိုဝင်มาဖြစ်ပါတယ်ဒါကတွဲဖို့ဒါတွဲဖို့ဒါ0ဖို့နော်0ဖို့ဆိုတော့ဒီကောင်ကအပေါင်းဝင်มาဖြစ်ပါတယ်အဲ့တော့ဒီမှာပထမကောလာတာရဲ့တစ်ချောင်းဝင်မယ်ပြီးရင်ဒုတိယကောလာတာကိုတစ်ချောင်းဝင်တယ်မှန်နော်ဒီကိုတစ်ချောင်းဝင်တယ်ပြီးရင်ဒီကိုတစ်ချောင်းဝင်တယ်မှန်နော်ပြီးရင်ဒီမှာ220ဘူအောက်ဖို့အတွက်နော်ပြန်ဒီမှာဒီကောင်ကို drive မယ်ပြန်ဒီမှာ midi ပေါ့နော်ဒီကောင်က30 watt ပါနော် 30 watt midiတွဲဖို့အပေါင်းတွဲဖို့အပေါင်းကဒီကောင်ကိုဝင်မှာနော်ဒါကတွဲဖို့အပေါင်းပြီးတော့တွဲဖို့အနှုတ်ကဒီမှာအင်မီတာပင်ပေါ့နောက်ဆုံးပင်သွားမှာဖြစ်ပါတယ်နော်နော်နော်ပါပါနော်ရဲကိုလင်းပါတော့ဆက်ဆိုရင်တော့ရ
န်ကိုလွယ်ကူရရှိနေဒီမှာတော့လုံးဝရှိပါလိမ့်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်